من أكل طيبا وعمل في سنة وأمن الناس بوائقه أو كما قال صدق رسول الله صلى الله عليه وسلم جينيو ليزا أدي تانا توكا شين ترو سين باوندو كميا جنو لنگيري أباكا حديث تو دبوكو تيم بيا بيرو أري حديث ما باري أجاون ياغو شينين تيم بيا نيزي بيا باري أري حديث كو بيان بيان بي بيو بيا يا مي سوين حضرت ابو سعید خدری رضی اللہ تعالی عنہ تکھیں گا دی حدیث کو سمپیان تین پیا بارے تمرمیا چی صلی اللہ علیہ وسلم امیشی رے اچھے میدو مسورے تم پیانے روزی کو حلال روزی کو ساتاو میں پیرے اکھا ماں تمرمیا یہ سنت اپو ماں امال لو میں پیرے اکھا ماں تو چاو ناو لوری تو کھا یاوٹا تو چاو ناو لوری اناو شبشی آرہ Aragani biro tuko tu tu teng teng me solution takhalal janna aripauko janna dukha bone ko win yaw ya me so biro tamara mya chi sallallahu alaihi wasallam ga amik shi tha de lo di hadith ne patat bi pina shin ne ga tin pya de di hadith ma tamara mya chi sallallahu alaihi wasallam ga janna dukha bone ko win yaw bu atwa nilan ko imdama ko be to to tou tou ne twe le ku ku tabo pao twa aw ဒီဟဒီစ်ကနေတမရမြတ်ကြီးအမိရှိလိုက်တာဖြစ်တယ်ဆိုပြီးတော့တင်ပြဒီတော့ဒီဟဒီစ်မှာတမရမတ်ဆလောဆံကကျွန်တော်တို့ကိုကြင်ကြံမှု၃ချက်ဒီဟဒီစ်မှာတင်ပြထားတယ်ဒီတော့ပထမအချက်ကပါလေမန်အကလာတွယ်ရီပါဟလာရူစီစားရမယ်တန့်ပြတဲ့ရူစီမှန်ကန်တဲ့ရူစီတမာအာဇီဝကြတဲ့ရူစီမျိုးကိုကျွန်တော်တို့ရှာရမယ်ဟာရမ်ကနေပြီးတော့ရှောင်ချင်ရမယ်ဒီတော့အဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ကျွန်တော်လွန်ခဲ့တဲ့အပတ်ကလေးပဲအကျေတွင်းဟာလာဂူစီရဲ့ကောင်းကျိုးတွေဟာရမ်ကဲဆူကျိုးတွေနော်ဟာရမ်ကိုဘလို့ရှောင်ကျင်ရမယ်စတဲ့အချက်တွေကိုကျွန်တော်ပြီးခဲ့တဲ့အပတ်ကတင်ပြခဲ့ပြီးဖြစ်ပါတယ်အင်ရှာလာဒီတစ်ပတ်မှာတော့ဒုတိယလမ်းညွှန်ချက်ဖြစ်တဲ့ဝါအမီလာဖီဆွန်နာတမန်တော်ရဲ့ဆွန်နတ်တော်တွေအပေါ်မှာအမလ်ချီသုံးခြင်းဆိုတဲ့အကြောင်းကိုကျွန်တော်အခုဒီနေ့ဒီအပတ်မှာဆက်လက်ပြီးတော့တင်ပြသွားမှာဖြစ်ပါလီဇာအတမိစင်းနီနောင်းများခင်များဒီဟဒီစ်ကိုစင်ပြန်တင်ပြတဲ့ဆဝါဘာရဲ့နာမည်ဟာဟဒတ်အဘူဆအီဒ်ခူဒရီရဇီအလ္လာဟူတာလာအန်ဟူလို့ခေါ်ပါတယ်ဟဒတ်အဘူဆအီဒ်ခူဒရီတခင်နဲ့ပတ်သက်တဲ့အကြောင်းအရာအချို့ကိုလည်းပဲကျွန်တော်ပြီးခဲ့တဲ့အပတ်ကတင်ပြခဲ့ပါသေးတယ်အခုဟဒတ်အဘူဆအီဒ်ခူဒရီတခင်ကြီးနဲ့ပတ်သက်တဲ့တချို့အကြောင်းအရာလေးတွေကိုလည်းကျွန်တော်ဆက်ပြီးတော့တင်ပြသွားပါဦးမယ်လီဇာအတမိစင်းနီနောင်းများခင်များဟဒတ်အဘူဆအီဒ်ခူဒရီရဇီအလ္လာဟူတာလာအန်ဟူတခင်ရဲ့ဖာခင်နာမည်ကမာလစ်ဘင်စီနန်ဆိုပြီးတော့ခေါ်တယ်။နော်ဒီပုဂ္ဂိုလ်ကြီးကလည်းပဲဆဝါဘာဖြစ်တယ်။တမန်တော်မြတ်ကြီးဆလလာဟူအလัยဟ်စလမ်နဲ့အတူအဟုတ်စစ်ပွဲမှာပါဝင်ဆင်နွှဲရင်းနဲ့အဲ့ဒီစစ်ပွဲမှာပဲရှဟီဒ်ဖြစ်သွားတယ်။ဒါတော့ဒီပုဂ္ဂိုလ်ရှဟီဒ်ဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဟာဒီစ်ကျမ်းဒီမှာတင်ပြကြတယ်။တမန်တော်မြတ်ကြီးဆလလာဟူအလัยဟ်စလမ်ကဂဇဝါ-ဥဟုဒ်မှာအဟုတ်စစ်ပွဲမှာတမန်တော်ကိုယ်တိုင်လေးပဲအင်မတန်မှကိုပဲပြင်းထန်တဲ့ဒဏ်ရာတွေရရှိခဲ့တမန်တော်မြတ်ကြီးဆလလာဟူအလัยဟ်စလမ်ရဲ့မျက်နှာတော်မှာလည်းပဲဒဏ်ရာတွေရရှိခဲ့တယ်နှစ်ဖူးမှာလည်းပဲဒဏ်ရာတွေရရှိခဲ့တယ်တမန်တော်ရဲ့သွားတော်တွေလည်းပဲအဲ့ဒီကဇဝါ-ဥဟုဒ်မှာရှဟီဒ်ဖြစ်ခဲ့ရအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလလာဟူအလัยဟ်စလမ်မျက်နှာမှာဒဏ်ရာတွေရရှိသွားတယ်ဒါတော့ဒဏ်ရာတွေရှိနေတဲ့အခါကျတော့ဒဏ်ရာနေပြီးတော့ဘာတွေထွက်နေလဲသွေးတွေထွက်နော်အဲ့ဒီအချိန်မှာဒီအဘူဆအီဒ်ခူဒရီရဇီအလ္လာဟူတာလာအန်ဟူတခင်ရဲ့ဖခင်မာလစ်ဘင်စီနန်ကဘာလို့လဲဆိုတော့တမန်တော်မြတ်ကြီးဆလလာဟ်အလัยဟ်စလမ်ရဲ့မျက်နှာတော်မှာရှိနေတဲ့အဲ့ဒီဒဏ်ရာတွေကိုသူကနမ်းရှုပ်ပြီးတော့ဒဏ်ရာကထွက်နေတဲ့သွေးတွေကိုသူ့ရဲ့ရှာနဲ့သူရက်တော်မူတယ်တဲ့အဲ့ဒီသွေးတွေကိုသူကသူ့ရဲ့ဗစက်နဲ့သူစုပ်ယူတော်မူတယ်အဲ့ဒီလောက်အထိဒီပုဂ္ဂိုလ်ကြီးကတမန်တော်မြတ်ကြီးဆလလာဟ်အလัยဟ်စလမ်ကိုချစ်လွန်တာနော်တမန်တော်ကိုချစ်လွန်တာတော်တမန်တော်ရဲ့တန်ရာတွေကိုသူ့ရဲ့မျက်နှာနဲ့ပုတ်သက်တမန်တော်ရဲ့ထွက်နေတဲ့တန်ရာတွေကထွက်နေတဲ့သွေးတွေကိုသူကတော့ရှာနဲ့စုပ်ယူပြီးတော့မျိုးချတော့သူ့ရဲ့ဒီအမှုရာကိုတွေးတဲ့အခါမှာတမန်တော်မြတ်ကြီးဆလလာဟ်အလัยဟ်စလမ်ကဒီလိုအမိန့်ရှိလိုက်တယ်ဘသူ့ရဲ့ခန္ဓာကိုယ်ဘသူ့သွေးနဲ့ငါကိုယ်တော်ရဲ့သွေးနဲ့ရောသွားပြီလေအဲ့ဒီလူရဲ့ခန္ဓာကိုယ်ကိုဂျဟန္နမ်ကမီလောင်စရာမရှိတော့ဘူးလေးစားတဲ့မိတ်ဆွေညီနောင်များခင်ဗျာဒီတော့အဲ့ဒီလိုအမိန့်ရှင်ချင်းခံထားရတဲ့ပုဂ္ဂိုလ်ကြီးဖြစ်အဘူဆအီဒ်ခူဒရီရဇီအလ္လာဟူတာလာအန်ဟူတခင်ရဲ့ဖခင်မာလစ်ဘင်စီနန်ရဇီအလ္လာဟူတာလာအန်ထပ်ပြီးတော့တင်ပြတယ်ဒီမာလစ်ဘင်စီနန်တခင်ကဘာတော့လုပ်သေးလဲဆိုတော့
no aku tamaru mea cigo tu ari lo tamano ye tanya aga tuan ni de tu iri ku tu ye syahri ne tu ye nakhan ni ne tu sou bire na tu balu le suro tamano gu piore shautare kuro kuro gu tanya ya on lo tuare ari musyrik ku ari no Allah jandu gu tua biro chano tua syame tua biro chano taikai me su biro tu tua tuare re ari lo tua tua ye ne be ari ma be tu ba phet tuare taniya ma kafe musyrik ti ne tui biro taikai ye ne ari niya ma be tu shahid phet tuare liza atemi sin ni naung mya khin mya biro chano ru di poggu ha balau taung ma thum myat de no poggu phet le di tai me imtama gu be thum myat lon la de shahidi ye nasib gu ya ge de poggu phet de so ra gu di chang ya ri ga ni chano ru ti ya no di tai me tamar mya ji sallallahu alaihi wasallam ohu si pwe ma tamano le be imtama gu pyin than de vedana khan da ge ya tamano gu sahaba ri ha imtan chet no chano ru lu chet da mo နော်တခါတခါကျွန်တော်တို့ဒီလိုတွေးမိလိုက်နော်ငါတို့တွေခါတမန်တော်မြတ်ကြီးဆလောဆံကိုမြင်ခွင့်မရဘူးတမန်တော်ကိုမမိခဲ့ရဘူးနော်ငါတို့မြင်ရင်ဘလောက်ကောင်းမလဲဆဟာဘာတွေဟာကံကောင်းတယ်ဆဟာဘာတွေဟာတမန်တော်ကိုမြင်ခွင့်ရတယ်တမန်တော်အနာမှာနေခွင့်ရတယ်ဆဟာဘာတွေတိတ်နှစ်ဖူးစာကောင်းတာပဲကျွန်တော်တို့ဒီလိုပြောလိမ့်မယ်ဒါပေမဲ့တကယ်တကယ်တမ်းပြန်ကြည့်ကြည့်နော်အကယ်၍သာကျွန်တော်တို့ရဲ့ခေတ်အခါမှာကျွန်တော်တို့ဂျားထဲမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရှိခဲ့မယ်ဆိုရင်လေနော်ကျွန်တော်တို့ဆဟာဘာတွေလောက်တမန်တော်ကိုချစ်နိုင်မှာတော့မဟုတ်ဘူးဆဟာဘာတွေလောက်တမန်တော်အတွက်ကျွန်တော်တို့ပေးဆပ်နိုင်မှာမဟုတ်နော်ဆဟာဘာတွေရဲ့ပေးဆပ်မှုရဲ့နော်ဟိုတီးတီးလေးအနိမ့်ဆုံးအဆင့်အောင်ကျွန်တော်တို့လုပ်နိုင်မှာမဟုတ်ဒါကြောင့်ဆဟာဘာတွေဟာတမန်တော်ကိုအတ္တိလို့ချစ်လို့အဲ့ဒီလိုပေးဆပ်နိုင်တဲ့အကြီးအချင်းတွေအစွမ်းတက်တိတွေရှိလို့နော်အလရှိမက်တခင်ဟာအလတ်အချစ်ဆုံးနဗီကိုဒီပုဂ္ဂိုလ်ရဲ့ကြားထဲမှာအလရှိမက်တခင်ပွင့်စီတော်မူခဲ့တာရှိစီတော်မူခဲ့တာဖြစ်တဲ့လိဇာအတ္တမိတ်စီနေနောက်များခင်များဒီတော့ကျွန်တော်တို့နော်ဆွာဘာဒီတမန်တော်ကိုဘလောက်ချစ်လဲဘလောက်ချစ်ခဲ့လဲဘလောက်ပေးဆက်ခဲ့လဲဒီဝါကီယာတွေကိုပြောပြမယ်ပြောပြမယ်ဆိုရင်အများကြီးအများကြီးအများကြီးပဲအခုဆက်ဆက်ရင်းနဲ့အိုးစစ်ပွဲရဲ့အကြောင်းလေးကိုဆက်ဆက်သွားရင်လည်းနောက်ဝါကီယာလေးတစ်ခုကျွန်တော်တင်ပြပါတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကအိုးစစ်ပွဲမှာတမန်တော်ဘာဆောင်းထားလဲဆိုတော့တန်ခမောက်ဆောင်းထားတယ်တန်နဲ့လှုပ်ထားတယ်အိုးထုပ်ပေါ့တန်ခမောက်ခေါ်မှာပေါ့နော်အဲ့ဒါကိုတမန်တော်မြတ်ကြီးဆောင်းထားနော်အဲ့ဒီတန်ခမောက်ကဥကောင်းရေပါးနှစ်ဖက်ရေကိုအဲ့ဒီနော်တန်အိုးထုပ်ကအုပ်ထားသူ့ပြင်မဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့မျက်နှာတော်ကြီးကိုဥကောင်းတော်ကိုနော်ခေးရီနဲ့ဆက်တိုက်ပြစ်ပေါက်တဲ့အခါကျတော့ဒီတန်နေရီကကွေးပေ့ပြီးတော့နော်ဘင်းနီယာဒီမှာလာဆိုင်လေဥကောင်းနေပါးရီကိုလာပြီးတော့အဲ့ဒီတန်နေဟာကွေးပေ့သွားတဲ့တန်နေဟာလာပြီးတော့ဆိုင်ဒီတော့တမန်တော်မြတ်ကြီးဆောင်းထားတဲ့ခမောက်ကနော်ဒီဘက်ပါးပတ်မှာလည်းပဲအဲ့ဒီတန်နဲ့လှုပ်ထားတဲ့အစိပ်ပိုင်းရှိသလိုဒီဘက်ပါးမှာလည်းပဲတန်နဲ့လှုပ်ထားတဲ့အစိပ်ပိုင်းရှိဒီတော့အဲ့ဒီတန်တယ်တွေကကွေးပေ့ပြီးတော့တမန်တော်ရဲ့ဒီဘက်ပါမှာတချို့တန်တွေစိုက်သွားတယ်ဒီဘက်ပါမှာတချို့တန်တွေစိုက်သွားတယ်။နော်အဲ့ဒီအခါကျတော့နော်အသားထဲမှာစိုက်ဝင်နေတာဆိုတော့လွယ်လွယ်နဲ့ဆွဲထုတ်လို့မရဘူး။အဲ့ဒီအခါဆွာဘာတစ်ပါးရှိတယ်ဒီဆွာဘာကြီးရဲ့နာမည်ဟဇတ်အဘူအူဘိုင်ဒါဘင်ဂျရာဟ်ရဇီယလာဟူတာလာအန်ဟူတခင်လို့ခေါ်တယ်။ဒီပုဂ္ဂိုလ်ကလည်းပဲတမန်တော်ကိုဘလောက်ချစ်လဲဆိုလို့ရှင်သူကတမန်တော်ကိုထွေပြီးတော့နော်တမန်တော်ရဲ့နော်ပါးထဲမှာစိုက်ဝင်နေတဲ့နော်ဒီတန်တွေကိုသူဘာလုပ်လဲဆိုတော့သူ့ရဲ့သွားနဲ့သူထုတ်တာသူ့ရဲ့သွားနဲ့နော်အင်မတန်ညင်ညင်တတလေးကြိုက်ကြိုက်ပြီးသူဆွဲထုတ်တာဒီတန်တွေကိုသွားနဲ့ကြိုက်ဖဲ့တာနော်ဒီလိုဒီဝဲတင်မှာတင်ပြတယ်နော်ညာဘက်ပါးကနေပြီးတော့အဲ့ဒီတန်တွေကိုထုတ်ရင်းနဲ့အဘူဘိုက်ဒါဘင်ဂျရာရဲ့သွားတစ်ချောင်းကျွတ်ထွက်သွားတယ်ရှေ့သွားတစ်ချောင်းဘေဘက်ပါးကနေပြီးတော့နော်အဲ့ဒီတန်တွေဒီစိုက်ဝင်နေတဲ့တန်တွေကိုထုတ်ရင်းနဲ့အဘူအူဘိုင်ဒါဘင်ဂျရာရဲ့နောက်ထပ်သွားတစ်ချောင်းကျွတ်သွားတယ်ဆိုတော့ကတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့တန်ရထဲမှာဝင်နေတဲ့တန်တွေကိုနော်သူအင်မတန်ကြိုးစားပြီးထုတ်ရင်းနဲ့အဘူအူဘိုင်ဒါဘင်ဂျရာရဇီအလာဟူတာလာအန်ဟူတခင်ရဲ့ရှေ့သွားနှစ်ချောင်းကျွတ်ထွက်သွားတယ်တဲ့ဒီလိုဆာဘာတွေကတင်ပြတကယ်တကယ်တမ်းဆိုရင်တော့လူတစ်ယောက်ကရှည်သွားနှစ်ချောင်းကျွတ်သွားပြီးမရှိတော့ဘူးဆိုရင်ရုပ်ကတိတ်လှเสียမှာမရှိတော့တော့ရုပ်နည်းနည်းမဆိုတော့ဆူးသွားမှာပဲတော့သူ့ပြင်မဲ့